မင်္ဂလာပါရှင်ကျမတို့ခိုင်ပန်းနူပါဒီဗီယိုမြန်တန်ကြားရဲ့နောက်ဆုံးစူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပြီးတော့မှာပါပဲခူးတိုင်းတောင်ငူခရိုင်ကြောက်ကြီးမြို့အခြေဆိုင်အမှတ်351ချင်းမြန်တရင်ဒုတရင်မှုဖြစ်တဲ့ဘုံမှုမျိုးမင်းထွန်းဟာအာနာဖီဆိုင်လှုပ်ရှားမှုမှာပါဝင်ခြင်းနဲ့လို့ပြောဆိုဆက်သွယ်လာတဲ့အတွက်ကြောင့်ပြည်သူ့ပန်းတိုင်အဖွဲ့ကနေပြီးတော့ CDN အရာရှိဘိုးရင်းညီတူတာကလူမြောက်နေမြေကို2022ခုနှစ်မတ်လအတွင်းမှာခေါ်ထုတ်ပေးခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့ဘုံမှုမျိုးမင်းထွန်းဟာအာနာသိန်းစစ်ကောင်စီတပ်ဖွဲ့ထံကိုပြန်သွားခဲ့ပြီးတော့ဘိုးရင်းညီတူတာရဲ့မလုံပေးပြောဆိုတာကြောင့် CDN ပြုလုပ်ခဲ့တာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။ဒီဖြစ်စဉ်အပေါ်ကိုဘိုးရင်းညီတူတာကိုအောင်သူကဆက်သွယ်မေးမြန်းထားပါတယ်ရှင်။ဘုံမျိုးမထုံးကိုကိုကြီးတူတာတို့ဘလိုမျိုးလွတ်တော့နေပြီဟိုထုတ်ပေးခဲ့တယ်လဲဆိုတဲ့ကိစ္စကိုပထမဆုံးပြောပြလို့ရမှာကျွန်တော်ပြီးခဲ့တဲ့နှစ်အာဒီဇင်ဘာပေါ့နော်ဒီဇင်ဘာလောက်ကနေစပြီးတော့မှဒီရိုက်တိုင်မှုဟာကျွန်တော်တို့ဒီ CDN ရဲဘော်တွေကိုဆက်သွယ်ခဲ့တာရှိပါတယ်သူတို့စီမှာရိတ်ခါပို့ဖို့တော့ခတ်နေပြီပေါ့နော်သူရိတ်ခါပို့တဲ့လမ်းကြောင်းကိုလည်းဒီဘက်ကနေပြီးတော့မှတော်လိုင်းတစ်ဖွဲ့ဝင်တွေကဖြတ်တောက်ထားတာရှိတယ်သူစကန်သိမ်းခံရမယ်ဆိုရင်စကန်ကျသွားမယ်ဆိုတော့ယုံကြည်ချက်မျိုးသူ့မှာရှိပါတယ်ဒီလိုပဲလက်တွေ့မှာလဲသူ့ဘေးနာကပတ်ဝန်းကျင်မှာရှိနေတဲ့စကန်တွေလည်းကျသွားတယ်ဒီဇင်ဘာလကနေပြီးတော့ကျွန်တော်တို့ကိုတိုင်ပင်ပါတယ်ပြီးတဲ့အခါမှာကျွန်တော်တို့ဒီဇန်နဝါရီလဇန်နဝါရီလမှာလဲတောက်လျှောက်တိုင်ပင်ပါတယ်အဲ့တော့ပြီးတော့သူထွက်တော့မယ်လို့ဆုံးဖြတ်ပြီးတဲ့အချိန်မှာကျွန်တော်တို့နှစ်ချိန်လောက်ထိသူ့ကိုခေါ်ရပါတယ်เนาะဒါကလည်းကျွန်တော်တို့ဒါဒီဒိုင်နာလနက်ကိုင်အဖွဲတစ်ခုရဲ့အကူအညီနဲ့ခေါ်ရတာဖြစ်ပါတယ်။တော့သူကိုယ်တိုင်ပထမအချိန်မှာမလိုက်နိုင်ဘူး။ဘာကြောင့်လဲဆိုတော့သူဒီရဲဘော်တွေပြန်ပြီးတော့မှတိသွားမှာဆိုတဲ့အတွက်ကြောင့်မလို့တော့သူမလွတ်ဘူးပေါ့ဗျာနော်။မလွတ်တဲ့ကြောင့်သူဒီပါမလာပါဘူး။အဲ့တော့ဒုတိယအချိန်မှာတော့သူဒီပါလာပါတယ်။သူစံတော်မေးပါတယ်။သူဒီကျွန်တော်တို့ ਨੇ စပြီးတော့ဆက်သွယ်တယ်ကိုကသူကဒီလွမြောက်နေမျိုးသွားခြင်းနဲ့ဒီတခြားဒီပြည်တွင်းမှာမနေခြင်းဘူးလို့ပြောတဲ့အတွက်ကြောင့်မို့ကျွန်တော်တို့ဟာသွားမယ်ဆိုလို့ရှိရင်တိုင်းနိုင်ငံတော်ကူညီပါမယ်အဲသွားတဲ့နေရာကိုကျွန်တော်တို့ရောက်ပို့ပေးပါမယ်ဆိုပြီးတော့မှပြောခဲ့တဲ့အတိုင်းလဲကျွန်တော်တို့ဒါသူသွားခြင်းတဲ့နေရာမျိုးကျွန်တော်တို့ပြည်တွင်းမဟုတ်တဲ့ထိုင်းဘက်ကိုကျွန်တော်တို့ဝေးခဲ့သူဒီမိသားစုတွေကိုနေပြီးတော့မှခေါ်စစ်တယ်လို့ပြောပါတယ်ပထမတော့သူတို့ဒီမြို့နယ်မှာပေါ့နော်သူတို့နေတဲ့မြို့နယ်မှာခေါ်စစ်တယ်နောက်တစ်ခါတော့နေပြီးတော့မှပါခေါ်စစ်တယ်နောက်အိမ်မှာပြန်ထားပြန်ထားပြီးတော့မှနေပြီးတော့အဖွဲ့တွေကိုယ်တိုင်ကဒီတလားလောက်ထိဘောနော်ကျွန်တော်တို့သိသလောက်ကတော့တလားလောက်ထိကသူ့ကိုသူ့ရဲ့ဒီမိသားစုကိုတခါရဲခေါ်တယ်လို့ပြောပါတယ်အဲကြောင့်မို့ तू ကဘာကျွန်တော်တို့ဘာပြောလဲဆိုတော့သူ့အနေနဲ့ဒီမိသားစုနော်အခက်ခဲကြောင်းမလို့ तू ကအများကြီးတော့ပါလို့မရတော့ဘူး तू မိသားစုကိုစောင့်ကြည့်မယ်မိသားစုကိုခေါ်လို့ရမယ်ဆိုရင်လည်း तू ခေါ်မယ်ဆိုပြီးပြောပါတယ်အဲ့တော့သူ့မိသားစုနဲ့သူအဆက်အသွယ်ပြန်ရပါတယ်သူ့မျိုးသမီးနဲ့ဒါပေမဲ့သူ့မျိုးသမီးကဘာပြောတယ်လဲဆိုတော့သူအဲ့လိုမျိုးအပင်ပန်းအစင်းရည်မခံနိုင်ဘူးလက်ရှိယာတူကပြုတ်သွားတော့သူတော်တော်စိတ်တူနေတာပေါ့သူ့မျိုးသမီးကဟိုဒီလိုသာဆက်လုံနေမယ်ဆိုရင်သူ့အနေနဲ့ကဟို꽈ရှင်းမယ်ပေါ့နော်꽈ရှင်းမယ်ကိုလဲကိုလန်းကိုရှောက်သူလဲရှောက်ဆိုတာမျိုးထိပြောတယ်ဒါတွေလည်းကျွန်တော်တို့သိရပါတယ်အဲ့တော့သူ့အနေနဲ့ကဒီမိသားစုကိုပါဟိုရွေးရမယ့်တဘောမျိုးဖြစ်လာပါတော့ဖြစ်လာတယ်အဲ့ဒီအချိန်မှာသူ့အမျိုးသမီးကတော့သူ့ကိုတော်တော်လေးပြန်ပြီးတော့ဟိုစီးရုံတဲ့တဘောပေါ့နော်သူ့ကိုပြန်ပြီးတော့မှသူ့ရဲ့ဒီအဘတွေစီမှာပြန်ပြီးတော့မှအတနာခံလိုက်ပါလားဆိုတော့တိုက်တွန်းမှုတွေတော့ရှိတယ်ဒါပေမဲ့အဲ့ဒီအချိန်မှာကျွန်တော်တို့ ਨੇ ပြောနေတဲ့အချိန်ဒီမှာတော့ तू ကဒါမဖြစ်နိုင်ဘူးပေါ့နော် तू ဒီလိုမျိုးမလုပ်ဘူးဆိုတာမျိုးပြောပါတယ်ဒီ April နောက်ပိုင်းပေါ့နော် April နောက်ပိုင်းမှာတော့ကျွန်တော်တို့ဒါဟိုဒါရဲ့ access မရှိတော့ပေါ့မရှိတော့ဘဲနဲ့ပြီးခဲ့တဲ့ပေါ့နော်တပတ်လောက်ကနေစပြီးတော့မှဒါသူတို့နဲ့ဒီတူနေတဲ့အဖွဲ့တွေမှာသူရုပ်တရက်ပျောက်သွားတယ်လို့ဒါကျွန်တော်တို့သိရပါတယ်အဲ့တော့ပထမပိုင်းမှာလည်းဒီအတူနေတဲ့သူတွေကလည်းသူဒီလိုမျိုးပြန်ပြီးတော့မှဟလာသွားခြင်းတဲ့ပုံစံမျိုးတွေကြားနေရတဲ့အတွက်ကြောင့်မလို့စိတ်ထဲမှာတော့ဒါမတင်ပါဘူးမတင်ခါတဲ့အတွက်ကြောင့်မလို့တော်လေကြီးနဲ့ပတ်သက်တဲ့ကိစ္စတွေဘာမှထဲထဲဝဝင်ပေးတည်တာမျိုးလည်းမရှိဘူးအဲ့တော့သူပျောက်သွားတဲ့အချိန်မှာတော့မှအတူနေတဲ့ဒီ CDN အဖွဲ့ဝင်နေရဘလောက်တောင်စေတနာရှိတယ်ဆိုရင် तू တခုခုများဖြစ်သလားဟလာအတက်အနေများဖြစ်သလားဒါမှမဟုတ်များအဖန်းခံရသလားဒါမှမဟုတ်အန်ရီတခုများကြုံလို့လားဆိုတာမျိုးတွေတော့တောင်တွေးပူပြီးတော့မှဒါတရက်နှစ်ရက်စောင့်ကြည့်ကြသေးတယ်စောင့်ကြည့်ကြသေးတယ်အဲ့တော့နောက်ကြတော့မှ तू ကဒါရေချက်ရှိရှိနဲ့ပြန်ပြီးတော့မှအ
အပိုင်းချင်းမှာပြန်ပြီးအတနာခံသွားရဲဆိုတော့တည်ရဖြစ်ပါတယ်ဗျဒီ serial ဝင်တဲ့သူတွေပေါ်မှာစူတူကောင်းကျိုးပါတယ်ဖြစ်လာမယ်လို့ထင်တယ်အဲဒီကိစ္စကတော့ဟိုအကောင်အဆိုးနှစ်ခုလုံးပေါ့နော်တက်ရောက်မှုရှိပါတယ်အာစစ်တပ်အနေနဲ့ကပြန်သွားလို့ရှင်လဲထောင်ချမှာပဲဖမ်းမှာပဲဒါကြောင့်မို့ဘယ်သူမှလည်းဒါမဆက်သွယ်ဘူးပေါ့နော်အခုကျတော့ဒါဒီလိုဆက်သွယ်မှုမျိုးလက်ခံနေဆိုတာကစီရင်စစ်သားတွေကိုဒါပြန်ပြီးတော့ဟိုစီးယုံတာပေါ့နော်စစ်တပ်ကနေပြန်စီးယုံတယ်ဆိုတဲ့ပုံစံမျိုးတက်ရောက်ပါတယ်အဒီအပေါ်မှာဒါခံုံချက်နော်ခံုံချက်ရှိရှိနဲ့ထွက်လာတဲ့လူတွေကတော့ဘာမှတက်ရောက်မှုရှိမှာမဟုတ်ပါဘူးအဲ့တော့တချို့တော့တယောက်စနှစ်ယောက်စမှာတော့ဒီလိုမျိုးဒါလားအော်စီသွားခြင်းလို့နော်ကျွန်တော်တို့ဆိုရဲပုံစံမျိုးတွေနဲ့ထွက်လာတယ်တကယ်ပြည်သူကိုကြည့်တဲ့လူတွေမဟုတ်တဲ့မျိုးဆိုရင်တော့ဒါမျိုးလေးဖြစ်လာနိုင်ခြင်းရှိတယ်စက်တက်ကလုံနိုင်တာတလောက်ပါပဲကာလကြာရှည်ပေါ့နော်ကြာလာတဲ့အခါမှာဒါတွေကကျွန်တော်တို့မျောလင့်မိတာဖြစ်သွားတယ်ကျွန်တော်တို့ဒီ definition အတွက်စူးစမ်းကြတဲ့အခါမှာစောပိုင်းကာလတွေကနေပြီးတော့မှဒီလိုတွေဖြစ်လာနိုင်ခြင်းရှိတယ်ဆိုတော့ကျွန်တော်တို့ကမျောလင့်ခဲ့ပြီးဖြစ်ပါတယ်တိုးတော်လည်းအခုဆိုတာတစ်နှစ်ခွဲကျော်မှဖြစ်တယ်ဆိုတာကဒါကပြောမယ်ဆိုရင်ဟိုဒီလိုဖြစ်တာကမှဒါပုံစံအမှန်မဟုတ်ရင်တော့တခုခုလွဲနေတယ်လို့ပဲအခုလိုမျိုးတွေဆိုတာဒါတဘာဝပဲဘာလို့ဆိုတော့ကာလကြာရှည်ကြာလာတဲ့အခါမှာဒီစစ်တပ်ဘက်မှာအင်မတန်အထိနာလာတယ်အဲ့လိုအထိနာလာတဲ့အတွက်ကြောင့်မလို့ဒီလိုမျိုးပဲဟလာခုန်ကူးလာတဲ့သူတွေအများကြီးရှိတယ်။အဲ့ခုန်ကူးလာတဲ့သူတွေကိုဒါပြည်သူတွေရောတော်လိုင်းအင်အားစုတွေကရောလက်ခံကြတယ်နော်လက်ခံကြတယ်။သို့တော့သူတို့တွေကသူတို့ဒီအကျိုးစီးပွားအတွက်ခုန်ကူးလာခဲ့ကြတယ်။အဲ့တော့သူတို့အကျိုးစီးပွားကိုချိန်ဆပြီးတော့ဟလာဒီနေရာမှာတော့စီးပွားမဖြစ်တော့ပါဘူးလို့တွေးလာပြီးတဲ့အခါကျရင်ပြန်ကူးသွားတယ်။ဒါကတော့ပုံစံပဲ။အဲ့တော့ဆက်ရှိမှာပဲ။တချို့အရာတွေကတော့ခုနဒတင်းပေါက်ကိုဖွင့်လိုက်ရင်တော့ဖုံစသေးစားဟလာကျွန်တော်တို့ဝင်လာမှာပဲအဲ့တော့ဒါကြောင့်မလို့ကျွန်တော်တို့ကဗီဒီယိုဘော့ကိုပိတ်လိုက်စရာမလိုအပ်ဘူးเนาะကျွန်တော်တို့ CDM မခေါ်ပဲဖြစ်ဖြစ်ကျွန်တော်တို့ကအတင်းကိုကျွန်တော်တို့ကဟိုပြောနေစရာကိုမလိုဘူးစစ်တပ်ကသူ့ဘာသာသူကိုပြောဆင်းလာမှာဖြစ်သွားတယ်အခုလည်းတောက်လျှောက်ပဲသူ့ဘာသာသူစိတ်သက်ပြတ်ပြီးတော့ကျွန်တော်တို့တွေထွက်ရှင်လို့ပါပြေးရှင်လို့ပါကျွန်တော်တို့ကူပါအောင်ဆိုပြီးတော့ကျွန်တော်တို့ကဟိုကျွန်တော်တို့စီကိုအတင်းကိုဆက်သွယ်ပြီးတော့မှသူ့ဘာသာသူပြေးနေရရှိတယ်အတခုပဲကျွန်တော်တို့ဒီနောက်ထွက်လာတဲ့သူတွေတဲမှာဆိုရင်ကျွန်တော်တို့ဒါစီရေးရပူပေါင်းဆောင်ရွက်မှုတောင်းတောင်းလို့ဖို့အကြောင်းရှိပေါ့နော်အဲဒါကြောင့်မလို့လူကြီးကတော့အရင်ပူကြရမရှိပါဘူးဟုတ်ကဲ့ပါကုညူသားကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဗျာစကိုင်းတိုင်းမုံရွာမြို့နယ်မုံရွေးကြီးမုံရွာကိုစစ်ကောင်စီတပ်ဖွဲ့ကစစ်ကြောင်းထိုးဝင်ရောက်ပြီးတော့နှစ်ရက်အတွင်းမှာပဲလူနေအိမ်ခုနှစ်လုံးထပ်မနေမိရှုဖျက်ဆီးသွားခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်အင်အား80လောက်ပါတဲ့စစ်ကောင်စီတပ်ဖွဲ့စစ်ကြောင်းဟာအော်တိုဘားလာ၄ရက်နေ့မနက်ခင်းကစစ်ကြောင်းထိုးဝင်ရောက်လာတာဖြစ်ပြီးတော့ကြေးရွာအတွင်းမှာရှိတဲ့ဒေသခံတရားထက်မနည်းကိုဖုံကြီးကျောင်းဝင်းတွင်မှဖမ်းဆီးစစ်ဆေးခဲ့တယ်လို့နေအိမ်တွေကိုအော်တိုဘားလာ၅ရက်နေ့အထိနှစ်ရက်ဆက်တိုက်မီးရှို့သွားတယ်လို့သိရပါတယ်ဖမ်းထားတဲ့လူတချို့ကိုတော့ပြန်လွတ်ပေးခဲ့ပြီးတော့တချို့ကိုတော့ဖမ်းခေါ်သွားပြီးစစ်ကြောင်း၃ကြောင်းခွဲပြီးတော့ပြန်လည်ထွက်ခွာသွားတယ်လို့ဒေသခံတွေကပြောပါတယ်မုံရွာမြို့နယ်မုံရွေးကြီးမုံကြီးဝါကိုစစ်ကောင်စီတပ်ဖွဲ့ကမကြာခဏစစ်ကြောင်းထိုးဝင်ရောက်လေ့ရှိပြီးတော့နေအိမ်တွေကိုဝင်ရောက်ဖျက်ဆီးတာတွေရှိသလိုဒေသခံတွေကိုဖမ်းဆီးခေါ်ဆောင်တာတွေလည်းရှိတယ်လို့သိရပါဗျ။ပြီးခဲ့တဲ့စက်တင်ဘာလ28ရက်နေ့နဲ့28ရက်နေ့ကလည်းမုံရွာမြို့နယ်ထနောင်းတော်ကြီးဝါကိုစစ်ကောင်စီတပ်ဖွဲ့ကစစ်ကြောင်းထိုးဝင်ရောက်ပြီးနေအိမ်ခုနှစ်လုံးကိုမီးရှို့ခဲ့ပြီးတော့ဒေသခံအရသာပြည်သူတို့နဲ့ PDF တပ်ဖွဲ့ဝင်တို့ကိုတတ်ခဲ့တယ်လို့သိရပါဗျရှင်။ဒီဗီဒီယိုမြင်သံကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ကျမတို့ခိုင်ပန်းနူပါ